မြန်မာနိုင်ငံမှာသတင်းမီဒီယာလွတ်လပ်ခွင့်တွေအရင်ကချက်ပိုရလာတယ်ဆိုပေမဲ့အစိုးရဝန်ကြီးဌာနတွေအနေနဲ့သတင်းထုတ်ပြန်မှုမှာအားနည်းချက်တွေရှိနေတဲ့အကြောင်းဝေဖန်ပြောဆိုမှုတွေရှိပါတယ်။သတင်းရယူခွင့်ခွင့်ပြုမှုအားနည်းနေပြီးလွတ်လပ်ခွင့်တွေတိုးပေးဖို့လိုတဲ့အကြောင်းမီဒီယာသမားတချို့ရဲ့သဘောထားအမြင်တွေကိုမြင့်မကသတင်းအေဂျင်စီကမတ်မီတချန်ဟင်းကစူးစီးတင်ပြပေးပါမယ်ရှင်။အစိုးရရဲ့လက်ထက်မှာမီဒီယာလွတ်လပ်ခွင့်အနေနဲ့အရင်တုန်းကတည်းကဆိုင်ပို့ပြီးလွတ်လပ်လာတာတွေရှိပါတယ်။ဒါပေမဲ့လည်းဝန်ကြီးဌာနတွေမှာလွတ်လပ်စွာသတင်းရယူခွင့်အခြေအနေကတော့တိုးတက်လာခြင်းမရှိသေးဘူးလို့မီဒီယာသမားတွေကသုံးသပ်ပြောဆိုလာပါတယ်။ရတားဆွေရရဲ့သုံးနှစ်တာကာလအတွင်းမှာမြန်မာနိုင်ငံကိုစောင့်ကြည့်ပြီးတော့မီဒီယာဖွံ့ဖြိုးတိုးတက်ရေးအတွက်ကူညီထောက်ပံ့ပေးလုပ်ငန်းတွေကိုအစဉ်တစိုက်ဆောင်ရွက်နေတဲ့နိုင်ငံတကာအဖွဲ့အစည်းတွေကိုလည်းပြည်တွင်းကိုဝင်ခွင့်ပေးခဲ့ပါတယ်။နိုင်ငံတကာဖွဲ့စည်းတွေနဲ့နိုင်ငံတကာမီဒီယာတွေကအစိုးရရဲ့ပြုပြင်ပြောင်းလဲမှုတွေနဲ့ပတ်သက်ပြီးတော့ခုလိုပြောပါတယ် I think we have to acknowledge the enormous improvements and achievement that has happened over the past 3 years since ကျွန်တော်မြင်ရတာနဲ့သိရတာကိုပြောရရင်တော့လွန်ခဲ့တဲ့3နှစ်2017တုန်းကနဲ့ဒီကနေ့မတူတာတွေရှိပါတယ်တမိုင်းမှတ်တိုင်စိုက်ထူနိုင်ခဲ့တာတွေလည်းရှိပါတယ်စာနယ်ဇင်းကောင်စီကိုယာယီဖွဲ့စည်းနိုင်ခဲ့တာမျိုးတွေစာနယ်ဇင်းသမားတွေအတွက်ကျွေးပိုင်းဆိုင်ရာပြဋ္ဌာန်းထုတ်ပြန်နိုင်တာမျိုးနဲ့လိုအပ်နေတဲ့သင်တန်းတွေကိုဆောင်ရွက်နိုင်တာတွေကရှေ့ဆက်သွားနိုင်လိမ့်မယ်လို့ကျွန်တော်ယုံကြည်မိပါတယ်ဆိုရအနေနဲ့ပြည်ရင်းပြည်ပသတင်းမီဒီယာသမားတွေကိုဖိတ်ကြားပြီးတော့သတင်းလွတ်လပ်ခွင့်နေ့တွေနဲ့သတင်းမီဒီယာညီလာခံတွေကိုလည်းနှစ်စဉ်ပုံမှန်ကျင်းပလာသလိုအလုံးယုံဆွေးနွေးပွဲတွေကိုလည်းပြုလုပ်လာပါတယ်ဒီလိုအစိုးရရဲ့မီဒီယာပိုင်းဆိုင်ရာပြုပြင်ပြောင်းလဲရေးတွေရှိနေပေမဲ့တစ်ဖက်မှာလည်းဝန်ကြီးဌာနအများစုကသတင်းထုတ်ပြန်မှုအားနည်းနေစေဖြစ်တဲ့အပြင်လွတ်လပ်စွာသတင်းရယူခွင့်ကလည်းတိုးတက်လာခြင်းမရှိသေးဘူးလို့မီဒီယာသမားတွေကပြောလာပါတယ်။သတင်းရယူနေတဲ့သတင်းမီဒီယာသမားအချို့ကလည်းချင်းချောက်မှုတွေနဲ့ရင်ဆိုင်နေရစေဖြစ်တယ်လို့သုံးချိန်မြောက်မြန်မာသတင်းသမားများညီလာခံမှာသတင်းမီဒီယာသမားတွေကပြောဆိုလိုက်တာပါ။မီဒီယာတွေချင်းချောက်ခံရတဲ့အရေးကိစ္စတွေအောင်ပြီးသွားပြီလားဆိုတော့ကျွန်တော်ထင်တယ်အခုချိန်ထိမပြီးသေးပါဘူး။နောက်ပြီးတော့မီဒီယာတွေချင်းချောက်ခံရတဲ့ဟာရအောင်ပြီးသွားပြီလားပေါ့နော်။အဲ့ဒီကလည်းမှန်တမ်းပြောလို့ဆိုအခုချိန်ထိမပြီးသေးပါဘူး။ကြံကြားရေးဝန်ကြီးဌာနကဝန်ကြီးဦးရဲထွတ်ကလက်ရှိမြန်မာသတင်းသမားတွေအနေနဲ့ရင်ဆိုင်နေရတဲ့ဝန်ကြီးဌာနတွေကနေသတင်းလွတ်လပ်စွာရယူခွင့်အားနည်းနေတဲ့ပုံမှာသူ့အမြင်ကိုခုလိုပြောပါတယ်။ကျွန်တော်ဒီ3နှစ်အတွင်းမှာကျွန်တော်တို့ဖြစ်ပေါ်တိုးတက်လာကြည့်မယ်ဆိုရင်ကျွန်တော်တို့အများကြီးကျွန်တော်တို့ပြောင်းလဲခဲ့ပါတယ်ပြောရရင်တော့ကျွန်တော်တို့ရေးသားခွင့်နေအများကြီးတိုးတက်လာတယ်သို့တော့ကျွန်တော်တို့နံပါတ်1ကတော့အစိုးရတွေနဲ့သတင်းထုတ်ပြန်မှုတွေအားနည်းနေသေးတယ်နောက်မီဒီယာတွေမှာလည်းပဲအဲ့ဒါကျွန်တော်ကျင့်ဝတ်နဲ့မညီဘဲနဲ့ရေးတဲ့သူတွေကလူကြိုက်ပုံများနေတယ်အဲ့ဒါကမီဒီယာကျင့်ဝတ်နဲ့အညီနေတဲ့စာနယ်ဇင်းတွေပေါ်မှာဈေးကွက်အရဖိအားသွားပြီးတော့တက်ရောက်စေတယ်လို့ကျွန်တော်တို့မြင်ပါတယ်ဒီဆိုရရဲ့တုံးတတာကာလအတွင်းမှာထုတ်ဝေဝင်ပြလိုက်တဲ့ပုဂ္ဂလိကသတင်းစာနဲ့ရေအတွက်ကလည်းတိုးလာခဲ့သလိုပုဂ္ဂလိကသတင်းစာတွေကလည်းထုတ်ဝေခွင့်ရလာခဲ့ပါတယ်။ဒါ့အပြင်2017ခုနှစ်မှာစပေးစစ်စီတင်ပြီးမှထုတ်ရတဲ့စနစ်ကိုလည်းပြောင်းလဲပေးခဲ့ပါတယ်။လက်ရှိအဆိုရနဲ့သတင်းလွတ်လပ်စွာရယူခွင့်အားနိုင်နေတဲ့အပေါ်မှာဦးမျိုးမြတ်သူကတော့သူ့အမြင်နဲ့သူ့သဘောထားကိုခုလိုပြောပါတယ်။တုံးတတာကာလလောက်ကိုရှိပြီ။အင်တန်နုနယ်တဲ့အချိန်ပေါ့နော်အင်တန်နုနယ်တဲ့အချိန်မှာဒီလိုအင်တန်အားကောင်းတဲ့ဟာလာဒီလိုမီဒီယာလုပ်ငန်းတွေမှာတခုံတို့ပြောင်းလဲတိုးတက်ဖွံ့ဖြိုးလာမယ်လို့တော့မမျှော်လင့်သင့်ဘူးလို့ကျွန်တော်ထင်တယ်အဲ့တော့ဒီလိုကာလမှာကျွန်တော်တို့ကအရင်မျှော်လင့်ချက်တွေကြီးပြီးတော့အရင်ဖြစ်ချင်တဲ့စန္ဒာတွေကြီးသွားရင်ကျွန်တော်တို့ကတော်တော်လေးတွေအမှားတွေဖြစ်နိုင်ငံတကာကလည်း၃နှစ်အတွင်းအစိုးရရဲ့မီဒီယာပိုင်းဆိုင်ရာပြုပြင်ပြောင်းလဲမှုတွေကိုအတိအမှတ်ပြုလိုက်သလိုလက်ရှိပြည်တွင်းမှာကြုံတွေ့နေရတဲ့လွတ်လပ်စွာသတင်းရယူခွင့်ကိုလည်းခုထက်ပိုပြီးတော့လွတ်လပ်စွာသတင်းရယူခွင့်ရရှိဖို့အတွက်လည်းတိုက်တွန်းလိုက်ပါသေးတယ်။ကျမမေတ္တာဟိမမြန်မာမီဒီယာကနေ VOA ကိုသတင်းပေးပို့လိုက်တာပါ။